လောက်ရှာရှာရန်ကုန်တရင်များကဦးစွာတင်များမဲ့တရင်ကတော့နိုင်ငံသားငွေလဲလဲနှုန်းပြန်လဲကျဆင်းလာတဲ့တရင်ဖြစ်ပါတယ်အမေရိကန်ဒေါ်လာနိုင်ငံသားငွေလဲလဲနှုန်းနိုဝင်ဘာလဆုတ်ပတ်ဝင်ရောက်ချိန်အနည်းငယ်ပြန်လဲကျဆင်းလာခဲ့ကြောင်းနိုင်ငံသားငွေရောင်းဝယ်ရေးစည်းကမ်းမှသိရပါတယ်အမေရိကန်ဒေါ်လာနဲ့ကျပ်ငွေလဲလဲနှုန်းမှမူပြင်ပစည်းကွက်တွင်နိုဝင်ဘာလ25ရက်မှဒေါ်လာဝယ်ဈေးကျပ်2860ရောင်းဈေးကျပ်2890ဝန်းကျင်ဖြင့်ကျဆင်းလာခဲ့ခြင်းဖြစ်ပါတယ်နိုဝင်ဘာလ18ရက်ကပို့ကုန်လုပ်ငန်းရှင်များရဲ့ပို့ကုန်ရောင်းဝယ်များအားသတ်မှတ်နှုန်းထားဒေါ်လာလင်းကျပ်2100ဖြင့်သတ်မှတ်ခဲ့သလိုပြည်ပနိုင်ငံများသို့ကုန်စည်တင်မှုရောင်းချခြင်းမှရရှိလျက်ရှိတဲ့ပို့ကုန်ဝင်ငွေများအားအမေရိကန်ဒေါ်လာအပြင်တရုတ်ယွမ်ထိုင်းဘတ်ငွေကြေးများအပြင်မှမြန်မာနိုင်ငံတို့ဗဟိုဘဏ်တို့တင်သွင်းခွင့်ပြုမယ်လို့ကြေညာခဲ့ပြီးနောက်ဒေါ်လာဈေးကျဆင်းလာခဲ့ခြင်းဖြစ်ကြောင်းသိရပါတယ်အမေရိကန်ဒေါ်လာဈေးမှာမူနိုဝင်ဘာလဆန်းပိုင်းကဒေါ်လာလဲလဲနှုန်းကျပ်3000ဝန်းကျင်တွင်ရှိနေရမှပြန်လည်ကျဆင်းလာခဲ့ခြင်းဖြစ်ကြောင်းသိရပါတယ်ရှင်ဆလတ်တင်များမဲ့တဲ့တင်ကတော့တာဂေတာမျိုးနဲ့ရှိကမာကြီးတရားပေါ်မှာမြို့သမီးငယ်တို့ခုံချရန်စံစီမှုဖြစ်ပွားတဲ့တင်ဖြစ်ပါတယ်။တာဂေတာမျိုးနဲ့ရှိကမာကြီးတရားပေါ်မှာနိုဝင်ဘာလ26ရက်နေ့နဲ့ပိုင်းကအမျိုးသမီးငယ်တို့ခုံချရန်စံစီမှုဖြစ်ပွားခဲ့တယ်လို့တာဂေတာမျိုးနဲ့လူမှုကွန်ရက်အဖွဲ့မှသိရပါတယ်။နိုဝင်ဘာလ26ရက်နေ့နဲ့စိန်နာရီခွဲကျော်ခန့်ကကမာကြီးတရားပေါ်မှာခုံချရန်စံစီနေတဲ့အသက်20နှစ်အရွယ်ခန့်ရှိအမျိုးသမီးငယ်အားတွင်ရှိရသဖြင့်ဖျက်ဆီးသွားလာတဲ့အမျိုးသားနှုတ်ကအချိန်မီဆွဲရီကဲတင်နိုင်ခဲ့ကြောင်းသိရပါတယ်။ဖြစ်စဉ်ကဟုတ်တယ်ကောင်မလေးကခွန်ချဖို့လုပ်နေတဲ့အချိန်လမ်းသွားတဲ့လူနှစ်ယောက်ကလှမ်းဆွဲပြီးကယ်လိုက်တယ်ပြီးတော့လူမှုကွန်ရက်အသင်းတွေကိုဖုန်းဆက်အကူအညီတောင်းခဲ့တာပါလို့ကာကေတာမြို့နယ်လူမှုကွန်ရက်အဖွဲ့ရဲ့သတင်းပြန်ကြားရေးတာဝန်ခံကိုစင်လင်းမောင်ကပြောပါတယ်အခင်းဖြစ်နေရသူလူမှုကွန်ရက်အသင်းဝင်များရောက်ရှိလာကဖြောင်းပြပြောဆိုပြီး၎င်းအမျိုးသမီးငယ်အားနေအိမ်တို့ပြန်လည်ပို့ဆောင်ပေးခဲ့ကြောင်းသိရပါတယ်ရှင်ဆလတ်တင်များမဲ့သတင်းကတော့ရွှေပြည်သား၃ရက်ကွက်တော်ဝင်လမ်းသွဲနှစ်မှာမိလောင်မှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်ရွှေပြည်သားမြို့နယ်အမှတ်3ရပ်ကွက်တော်ဝင်လမ်းသွဲနှစ်အမှတ်15မြင်းဆောင်83ရှိနှစ်ထပ်တိုက်သူမိုးအစာဦးဟာနိုဝင်ဘာလ25ရက်ည9:45မိနစ်အချိန်ခန့်မိလောင်မှုဖြစ်ပွားကြောင်းသိရပါတယ်။မိလောင်ရသူလွန်ကြုံရေးတပ်ဖွဲ့ဝင်များတွားရောက်လွန်ကြုံရေးဆောင်ရွက်ပြီးမြို့နယ်မိသက်တပ်ဖွဲ့မှဦးစီးမိသက်တပ်ဖွဲ့ဝင်များမိသက်ရင်5စီးဖြင့်ညင်သက်ရည10:03မိနစ်အချိန်ခန့်မိငိမ့်သွားခဲ့ပါတယ်။မိလောင်မှုမှာဖျောင်းနိုင်မိမှကိုဆက်လာကြွန်းခြင်းဖြစ်ပြီးမိလောင်မှုကြောင့်လူထိခိုက်ဒဏ်ရာရရှိမှုမရှိကြောင်းသိရပါတယ်။ဒီသတင်းကိုတော့ရင်းမိုးကပေးပို့ထားဖြစ်ပါတယ်ရှင်။